မင်္ဂလာပါရှင်မြန်မာနိုင်ငံတောင်အမရှိတဲ့လူ့ခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဆင်အနာရှင်ကခံလိုက်တဲ့ရက်ွက်အုပ်ချုပ်ရေးမှုတွေဟာတချို့မြို့နယ်မှာနေထိုင်တဲ့သူတွေကိုအဆင်မဖြစ်မနေတိုက်ခိုင်းနေပါတယ်သူတို့အိမ်ရှိမိသားစုနဲ့လာလေတဲ့ဧည့်သည်တွေရဲ့အချက်လက်တွေကိုရေးသားတိုင်ကြားခိုင်းတာပါ။အတိုက်ခံလို့တဲ့သူတွေကိုရှာဖွေဖို့အတွက်ဆရာနာရှင်စင်ကျင်ဆန္ဒပြသူတွေရဲ့အိမ်အများစုရှိတဲ့ရက်ွက်တွေကိုပြတ်မှတ်ချာခံနေရပါတယ်။ဒီဆောင်မကို Frontier မြန်မာရဲ့သတင်းတောက်တွေကစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်။ဦးတောင်းတင်ဟာရန်ကုန်မြို့ရဲ့ကျူးကျော်ရက်ွက်မှာနေထိုင်သူပါ။သူဟာနှွေးခေါင်းခေါင်းနေပူတဲ့ခက်တုတ်တုတ်ရှောင်ရင်သူမျက်စိကတော့တစုံတစ်ခုကိုအပြေးလွှားရှာဖွေနေပါဗျ။လူတန်းရှည်ကြီးတန်းစီနေတဲ့ဆိုင်တစ်ခုရှိအရောက်မှာတော့သူတပြင်းရှည်ကြီးချရင်အိတ်တက်ကစာရွက်ခေါက်လေးချုပ်လိုက်ပါတယ်။သူရက်လိုက်တဲ့ဆိုင်ကမိတ်တူဆိုင်ပါ။ဆောင်းတော်ကဖြေတော့မှာသူကကျွန်တော်တို့ကသွားပြီးပြောတာပေါ့နော်။ဆိုတော့ဘယ်ကုန်ဘယ်နည်းကျွန်တော်တို့ရက်ွက်ကြုံသွားမေးရ။ရက်ွက်ကြုံသွားမေးရင်အောင်လေမင်းတို့စာရွက်ကလူပြည်သက်စီငါတို့မပေးနိုင်ဘူးညော့ဟိုင်းမိုးရင်းတကောင်ယူသွားတော့မင်းတို့အဲ့မှာမိတ်တူဆိုရင်ဟာချက်တော့ဘုံတော့ဘုံဒါမဲ့ကျွန်တော်တို့ကလည်းသူပြောတဲ့အတိုင်းပါနော်ကျွန်တော်မှအပြေးလွှားနေတိုက်ရအကုန်လုံးကလည်းကြောက်နံပြီးဒီမှာဓာတ်ပုံဆိုင်တွေမိတ်တူဆိုင်တွေကဟိုပိတ်ထားတာပေါ့မှာပိတ်ထားတော့အဲ့မှာတစ်ဆိုင်နဲ့ဘုံဦးတောင်းတင်တို့ကျူးကျော်အိမ်အစုလေးရှိတဲ့ရက်ွက်သေးကိုအစီရင်တန်ရမယ်လို့စက်ကောင်စီကခန့်ထားတဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့ကလာကြေညာတာကြောင့်သူတို့ရက်ွက်ထဲမှာအစီရင်တိုက်ပိုးများများနေကြတာပါမကြရင်အေးအေးခံရမယ်လို့ကြေညာသွားတယ်လို့လည်းဦးတောင်းတင်ကဆိုပါတယ်ဒီလိုအစီရင်တိုက်ပိုးအတွက်အာဏာပိုင်တွေကဖိအားပေးတာမျိုးသူအရင်ကမကြုံခဲ့ဘူးပါဘူးသူတို့လက်မခံအောင်လို့ပြောရမှာလဲကျွန်တော်တို့ပြစ်တာခိုင်းစီတာကိုသူတို့ညှော်ကြားတာကိုကျွန်တော်တို့ကဒီကမလိုက်နိုင်ဘူးဆိုခုတိကျတိုင်းအမတိကျတိုင်းဆိုတော့ခုနကမတည်လို့ခိုင်းစိတာမလုပ်ပေးနိုင်တာတို့ဟိုနိုင်မလိုက်နိုင်နိုင်တာတို့တို့ကမိုက်ကြီးနဲ့တရားဝင်လိုက်ကျင်ရတာလေကျင်ရတာတဲ့ခါကျတော့ကျွန်တော်တို့ကသူတို့ကိုဘယ်လိုဖြစ်နေလဲဆိုတော့အခုကစစ်ဘိုးကမလို့လို့သူထောက်ရတော့မလို့လို့ဖြစ်နေအမှန်တော့ဦးတောင်းတင်တို့ရက်ွက်ဟာရန်ကုန်ကစစ်အုပ်ချုပ်ရေးကြီးညာချတဲ့မြို့နယ်တဲမှာပါနေပါတယ်စစ်အုပ်ချုပ်ရေးကြောင့်ပိုဖိနှိပ်ခံထားရတာပါအလုံးလက်မဲ့ဖြစ်နေတဲ့ဦးတောင်းတင်ဟာသူကတ်ချူစက်ကူတွေကောက်ရောင်းပြီးရတဲ့ငွေ3000ကိုအစရင်အကျွက်မိသားစုဓာတ်ပုံချုပ်ဖို့2000လောက်သုံးလိုက်ရတာကြောင့်အတော်လေးအခက်ကြွေးခဲ့ရပါသေးတယ်။ကန်ဆိုးစွာနဲ့ပဲသူရိုက်ခဲ့တဲ့ပုံကိုရက်ွက်ယုံကမကြိုက်လို့ဆိုပြီးနောက်တစ်ခါထက်ရိုက်ရပြန်ပါတယ်။ဒီဝောင်းပေါ်တော့ပဲရှိအပေါင်တော့မပေါ်ပါဘူး။ဟိုပထုံးနဲ့နဲ့တူဝါတာပေါ့။အဲဒါမျိုးဆိုလက်မခံဘူး။အဲ့တော့ဒီချစ်တော့တော့ဘာဒီချစ်တော့အောက်ချီဝမ်းတော့ခုတော့ပုံအောင်ရပုံအောင်ထားအဲ့ဒါပဲကျန်တဲ့အတိုင်းတော့မင်းကလေးလည်းစကတ်မဝင်နဲ့ခေါင်းဝင်မဝင်နဲ့မရဘူးအဲဟိုမယိုးခလာဝမ်းမှာသမိုင်းနဲ့အဲချစ်တော့ကနေပြီးတော့တကူလုံးမပုံအောင်တော့ရိုက်တယ်စစ်ကောင်စီကလုံခြုံရေးအကြောင်းပြပြီးတော့အဲစင်းရင်စစ်ဖို့အတွက်ရက်ကွက်သူမဟုတ်ချေးရွာအုပ်စုအုပ်ချုပ်ရေးဥပဒေရဲ့ပုံမှန်ဆက်ခွန်အပါအဝင်ပုံမှန်6ခုကို February 13ရက်နေ့ကပြင်ဆင်ဖြည့်ဆွတ်အစားထိုးခဲ့ပါတယ်။အဲ့ဒီလိုဖြည့်ဆွတ်ထားတဲ့ဥပဒေတွေနဲ့အညီအစီရင်တွေကိုထိထိရရောက်စစ်သွားမယ်လို့စစ်ကောင်စီကမတ်လ9ရက်နေ့ကတပ်ပိုင်မီဒီယာတွေကနေကြေညာခဲ့ပါတယ်။စစ်ကောင်စီရဲ့လုံခြုံရေးအဖွဲ့တွေကရက်ွက်တွေတဲ့အချိန်တက်ကအမှုဖွင့်ပြီးရှောင်သိမ်းနေသူတွေနဲ့သူတို့ဖမ်းဆီးထိန်းသိမ်းလိုသူတွေကိုရှာဖွေသွားမယ်လို့ပြန်ပြောင်းတင်းတင်းကြေညာခဲ့တာပါ။ဒါကြောင့်ပဲဆန္ဒပြလူငယ်တွေနေထိုင်တဲ့နေရာတွေနဲ့အာဏာရှင်စန့်ကျင်ရေးအားကောင်းတဲ့နေရာတွေမှာအစီရင်စစ်ပြီးဖမ်းဆီးတာတွေလုပ်ခဲ့ပါတယ်။စစ်ကောင်စီရဲ့လုံခြုံရေးအဖွဲ့တွေကကချင်ပြည်နယ်မြစ်ကြီးနားစစ်တပ်ဘူးကန်းနားလန်းကိုလည်းတခြားရက်ွက်တွေထက်အစီရင်စစ်တာကိုပိုဖိအားပေးလုပ်ခဲ့ပါတယ်။အဲ့ဒီရက်ွက်မှာနေထိုင်သူတို့ကတကားဖွင့်ခိုင်းတယ်သူတို့ကအိမ်တကားတုံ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 နဲ့ဖွင့်ခိုင်းမှာအိမ်ထဲအခန်းအပေါ်အခန်းတွေတော့အိမ်ပေါ်အခန်းတွေတော့မဟုတ်ဘူးဒါပေမဲ့အောက်ဆက်ကတော့
စစ်သားတွေပေါ့နော်15ယောက်အယောက်20ဝန်းကျင်မရှိနဲ့15ယောက်တော့အနည်းဆုံးရှိမယ်ဆိုတာအကုန်ဝင်ကြည့်သွားတာအကုန်အဲ့တော့ဟိုတလောတော့ဆိုဒီစတာဘက်မှာဒီဒီဘိတ်မှာဆန္ဒပြတဲ့လူတွေလူငယ်တွေကိုခေါ်ပြီးမှအိတ်ခိုင်းတဲ့အိမ်တချို့တွေရှိရလေအဲ့တော့သူတို့သတင်းစာမှာလာဆက်တယ်လို့ကျွန်တော်တယောက်ရဲ့အမြင်မှာဟုတ်ကဲ့ကျွန်တော်တို့ဘက်မှာတော့ဖန်သွားတာတော့မရှိဘူးဒါပေမဲ့ဟိုတကားမဖွင့်ပေးတဲ့အိမ်တွေရောတကားဖြတ်တဲ့အိမ်တဲ့အိမ်တော့ရှိရဲ့အဲစင်းရင်တိုင်ခြင်းဆိုတဲ့ကိစ္စဟာလူအခွင့်ရေချိုးဖောက်ခံနေရတဲ့ပြည်သူတွေကြားမှာထပ်ဆင့်ပြိနှိပ်ခံနေရတဲ့ကိစ္စရဲ့တစ်ခုလည်းဖြစ်ပါတယ်လူမှုကွန်ရက်ဆာမျက်နှာတွေမှာတော့အဲစင်းရင်မတိုင်ဖို့တိုက်တွန်းမှုတွေပြုလုပ်နေရလဲရှိပါတယ်ပြည်သူတွေကလည်းလူအခွင့်ရေချိုးဖောက်ခံရတဲ့အပြင်ငွေကြေးကပေးဆောင်ရတဲ့အတွက်အဲ့ဒီပုံမကိုမကြိုက်နှစ်တက်ကြပါဘူး။ NLD အစိုးရလက်ချက်မှာတော့အစင်းရင်တိုင်ရတဲ့ရကြေးဥပဒေရဲ့ပုံမဆက်ခွန်ဟာအချိန်မကျော်မှာအိမ်ထဲဝင်စစ်နိုင်အောင်အခွင့်အရေးပေးသလိုဖြစ်နေပြီးလူအခွင့်အရေးကိုဖောက်ဖျက်ရကြရဲဆိုပြီးတော့2016ခုနှစ်ကဖျက်သိမ်းခဲ့ရပါ။2019ခုနှစ်မှာလည်းရကြေးဥပဒေကိုထပ်မံပြင်ဆင်ခဲ့ပြီးပုဂ္ဂိုလ်ရေးဆိုင်ရာလွတ်လပ်ခွင့်တွေပို့ရအောင်လုပ်ခဲ့ပါတယ်။ February 1ရက်နေ့တအားနာသိမ်းပြီးနောက်မှာတော့အဲ့ဒီကပုံမှန်တချို့ကိုပြန်အသက်သွင်းခဲ့တာပါရကြေးဥပဒေနဲ့ပတ်သက်လို့ရန်ကုန်မြို့ကတရားလွှတ်တော်ရှေ့နေတယောက်နဲ့ဒုအထံကစကားပြောပြခဲ့ပါတယ် USDD အဲ့ဒီနဲ့ထက်ထက်စားလို့ရှိရင်ပို့ပြီးတော့ဒီ2012ကနေပြီးတော့2016 2019မှာပြန်ထမ်းခဲ့တဲ့အပိုင်းတွေကပို့ပြီးတော့တုံးပြီးတော့လွတ်လပ်မှုပို့ပြီးတော့ပေးထားတယ်ပြောမလို့ဟိုပုံကိုရေပလိုကွန်းနေပို့ပြီးတော့ပေးထားတယ်ဘယ်လိုလဲဆိုလို့ရှိရင်ဥပမာဗျာအဲဈေးကနေ့တိုင်းတိုင်ကြမလို့တော့ဘူးကသလလနဲ့ချီပြီးနေတဲ့လူတို့မှဟိုအကြောင်းကြားရတော့မယ်ဆိုတဲ့ပုံစံမျိုးနဲ့သူကပြောင်းလဲထားပြီးတယ်ပေါ့နော်ဖြေလျှော်ထားပြီးတယ်ပေါ့နော်အာနာသိန်းတက်ကရကြေးဥပဒေကိုပြင်ဆင်ရမှာအုတ်ချုပ်ရင်မှုတွေကိုစစ်ကောင်စီကဓာတ်ရိုက်ခန့်ထားလို့ရတယ်ဆိုတာနဲ့ပုံမှန်တချို့ကိုကျူးလွန်ရင်ငွေတန်တထောင်ဒါမှမဟုတ်ထောင်ဒဏ်9ရက်ချမှတ်နိုင်တယ်ဆိုတဲ့အချက်တွေဖြည့်ဆက်ခဲ့ပါတယ်ဆဲအမှုရိုင်းမှုလို့နေရာကိုတော့အရှင်တာဝန်ထမ်းဆောင်ခဲ့တဲ့သူတွေပြန်လုံနေရရှိတယ်လို့တချို့ကတော့ရက်ွက်တွင်နေသူတချို့ကိုနေရာပေးထားပါတယ်ရက်ွက်တစ်ခုကခေါင်းဆောင်ကတော့ရက်ွက်တွင်ကိုစစ်ဘက်ကဓာတ်ရိုက်အုပ်ချုပ်တာထက်ရက်ွက်သားချင်းအကအကွယ်ပေးနိုင်အောင်ဒီနေရာကိုလက်ခံရတာဖြစ်တယ်လို့ဆိုပါတယ်အစင်းရင်တိုင်ကြရတာဟာတကောင်စင်းရင်နဲ့အခြေချနေထိုင်သူတွေအကြောမသိတာပေမဲ့အခြေခံလူတန်းစားတွေရွှေ့ပြောင်းအလို့သမားတွေနဲ့ကျူးကျော်နေထိုင်သူတွေအကြောကတော့ဝန်ချုပ်ဝန်ပိုဖြစ်ပြီးတော့ဓာတ်ရိုက်တရားမှုတွေရှိနေပါတယ်ရန်ကုန်မှာလာအလုပ်လုပ်တဲ့ရွှေ့ပြောင်းနေထိုင်သူတချို့ကလည်းအစင်းရင်မတိုင်ချင်တာကြောင့်ဇာတိကိုပြန်လည်နေထိုင်သူတွေလည်းရှိလာပါတယ်။စစ်အုပ်ချုပ်ရေးအောက်ရောက်နေတဲ့ကျူးကျော်ရက်ွက်ကဦးတောင်းတင်ကတော့မတိုင်ရင်ဆိုတာဒါတနည်းတမောကတော့ကျွန်တော်ကြည့်ရတာတော့သူကဘယ်လိုလဲဆိုတော့အခုဥပမာတကူဒီကျွန်တော်ပြောကြသူက9ရက်အမျိုးဟို9ရက်ဒါမျိုးသာမို့သူကလောက်ခိုင်းမှာလောက်ခိုင်းလို့ရှိရင်သူကအဲလူတယောက်ကိုတရားနှောင်းသူတို့တတ်မှတ်မယ်လို့သူတို့ပါသက်ပြီးမြည်နေတယ်လူတယောက်တရားနှောင်းဆိုကမှကျွန်တော်အိမ်မှာပဲဟိုဟာအပေါ်တော့တောင်းအိမ်မှာဆို15ယောက်ရှိအမှမင်းက1500လောက် 1500 လောက်ကျွန်တော်မပေးပဲမရတော့ဆိုတော့ဒီညမှာမှလူကတန်းသိမ်းနေမဟုတ်ဘူးတန်းနေကိုချီရှိနေတယ်သူတို့ကဒါလောက်ခိုင်းလို့လောက်မဲ့ပုံကပဲစစ်အုပ်စုပြင်ဆင်ထားတဲ့ရကြေးဥပဒေမှာတော့ရခင်ပယ်ပြတ်ထားတဲ့ပုံမှန်33ကိုပြန်လည်ပြချန်ထားပါတယ်။ဒီပုံမှန်အရရကြေးအုပ်ချုပ်ရေးမှူးဟာအဲ့စင်ရင်အတွက်ငွေကြေးတစ်စုံတရာတောင်းခံလို့မရပါဘူး။လူထုထဲမှာတော့အဲ့စင်ရင်တန်ခိုင်းတဲ့အပေါ်တုတ်ပြန်ပုံနှစ်မျိုးကွဲနေပါတယ်။တချို့ကရွက်ကွက်ရုံရှိလူတန်းရှိကြီးတဲ့ဝင်တန်းစီနေချင်းတချို့ကလုံးဝမကြိုင်ဘူးလို့ညှင်းဆန့်ကြပါတယ်။ရန်ကုန်မြို့ကဆန္ဒပြလှုပ်ရှားမှုတွေကြောင့်မကြခဏစစ်ဆေးခံနေရတဲ့ရက်ွက်တစ်ခုနေပြည်သူတို့ကအရှင်းရှင်းလေးပြောတော့သူကမတရားအာဏာသိမ်းတာလေသူကတပုံအစိုးရအမှတ်ဆိုအကိစ္စရေသူကိုဆော့ဆချင်းနေဖြစ်တယ်ကအမေအာဏာဟုတ်ညဖိချန်ချဆိုတော့တန်ကြအောင်မလို့ဘာမှလုံးချအောင်မလို့လားအဲ့ကြောင်မှဟိုအရန်အကြောက်ကြီးကလွှမ်းမိုးနေတဲ့လူကြီးဟောနော်တန်ကြမယ်ပြချမယ်အန်ဒီဟိုတကွေးတကလည်းတန်တယ်အန်ဒီဘရောမလည်းတန်မှာမဟုတ်ဘူးခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျေးဇူးတင်လို့ဒိုအတန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒိုအတန်တန်လှည့်အစီအစဉ်ကို Frontier မြန်မာ website နဲ့ Facebook စာမျက်နှာအပြင်ဒိုအတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့
VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00နာရီတွင်းနဲ့တနင်္ဂနွေနေ့နဲ့6:00နာရီကနေ9:00နာရီတွင်းမှာလည်းနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့ဆွစ်ဇာလန်ဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေးအေဂျင်စီ SDC ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Heron Dero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။ဒီအတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။